မောင်ရွာမြို့နယ်အတွင်းကိုဗစ်ကာလအတွင်းမှာမြန်ဆိုင်ရောင်စီမံကိန်းရှမ်မုံဝေး7,390ရက်တည်ငိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းဒေသကြီးမောင်ရွာမြို့နယ်အတွင်းမှာကိုဗစ်-19ကာလအတွင်းကျေးရွာ6ရွာကိုမြန်ဆိုင်ရောင်စီမံကိန်းရှမ်မုံဝေး7,390ရက်တည်ငိုတင်ဆက်ပေးပါတယ်။ ဒီမြန်ဆိုင်ရောင်စီမံကိန်းကို2020လ၊2025ဘဏ္ဍာနှစ်ထဲကစတင်အကောင့်ထဲပေါ်ဆောင်ရွက်ခဲ့တာဖြစ်ပြီးအခု2020ဘဏ္ဍာနှစ်ထိကျေးရွာပေါင်း32ရွာကိုအကောင့်ထဲပေါ်ဆောင်ရွက်ပေးနိုင်ခဲ့ပြီးလက်ရှိကိုဗစ်ကာလအတွင်းမှာကျေးရွာပေါင်း6ရွာကအိမ်နောင်စုပေါင်း9ရွာကျော်အတွက်ထုတ်ချေးပေးနိုင်ခဲ့တာဖြစ်ပါတယ်။ ညာစင်းရောင်စီမံကိန်းရမုံဝေးရရှိတဲ့ဒီကျေးရွာတွေမှာစိုက်ပျိုးရေးလုပ်ငန်းကိုအများဆုံးလုပ်ကိုင်တာဖြစ်တယ်လို့မုံရွာမြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနဦးစီးမှုကပြောပြပါဗျာ။အိမ်နောင်စုပေါ့နော်အိမ်နောင်စုပေါင်း9ရာ63အိမ်နောင်စုကိုထုတ်ချေးခဲ့ပါတယ်။အဓိကလုပ်ငန်းတွေကတော့စိုက်ပျိုးရေးအဓိကလုပ်ကြပါတယ်။စိုက်ပျိုးရေးမွေးမြူရေးအခြားတမူဝန်ကြောင့်လုပ
မျိုးနယ်နဲ့ချောင်းမျိုးနယ်အဆက်မှာတည်ရှိပြီးနှစ်စဉ်ချင်းတွဲမြေရေနှစ်ကြိမ်သုံးကြိမ်အထိဝင်ရောက်လေရှိရဲ့အတွက်ဒေသခုမျိုးတွေကမှနောက်ကျနေတဲ့ကျေးရွာလေးဖြစ်ပါတယ်လက်ရှိမှာမြန်ဆိုင်ရောင်စီမံကိန်းကိုအကောင့်ထဲပေါ်ဆောင်ရွက်ပေးခဲ့တဲ့အတွက်များစွာဖွံ့ဖြိုးတိုးတက်လာခဲ့လို့ဒေသခံတဦးကပြောပါတယ်ကျွန်တော်တို့မြန်ဆိုင်ရောင်စီမံကိန်းစတင်လို့2016-2019ကနေစတင်ပြီးတော့ကောင်တယ်ပေါ်လိုက်တဲ့အချိန်လေးမှာကျွန်တော်တို့ကြီးရွာမှာအတူတူတက်တောင်တက်တာနဲ့ရတဲ့အတူတူကလည်းခုကြီးရွာတော့ဖူဝေးရတဲ့ကူတုံလာတော့ကျွန်တော်တို့ကြီးရွာလေးကတဏီတခြားစီစီကားကားနဲ့တိုးတက်လာပါခင်ဗျာကိုဗစ်ကာလအတွင်းမှာမြန်ဆိုင်ရောင်စီမံကိန်းရဲ့မုံငွေထုတ်ချေးပေးတဲ့နေရာမှာဖြဲထားကြွေရွာအိမ်နောက်စု122စုအတွက်ငွေကျပ်424သိန်းပလင်းမကြွေရွာအိမ်နောက်စု185စုအတွက်ငွေကျပ်986သိန်းတွင်းချောင်းကြွေရွာအိမ်နောက်စု92စုအတွက်ငွေကျပ်သိန်းပေါင်း459သိန်းရှင်90ကြွေရွာအိမ်နောက်စု153စုအတွက်ငွေကျပ်သိန်းပေါင်း438သိန်းတဲတိုင်ကျွေရအိမ်တော်စု93စုအတွက်ငွေကျပ်သိန်းပေါင်း424သိန်းရေရကျွန်းကျွေရအိမ်တော်စု119စုအတွက်ငွေကျပ်သိန်းပေါင်း388သိန်းထုတ်ချေးပေးခဲ့ရလဲဖြစ်ပါလေရှင်ကျမမင်းမြတ်သူပါ